ကျွန်တော်နာမည်ကကျွန်တော် drawing channel ညတင်ရကျဆိုပါရယ်ခုကျွန်တော်တက်ပြပြပေးမှာတော့ drawing tools တွေကြောင်းလည်းဖြစ်ပါတယ်ဒါတော့ကျွန်တော်တင်ပြရင်ဒီ MPD PC ပဲဖြစ်ပါတယ်ပုံမှန်ပြထားတော့ကျွန်တော်ပထမဆုံးပြပြပေးမှာတော့ KN ကြောင်းလည်းဖြစ်ပါတယ်ဒါ KN ရော discreteness drawing grade ဆိုပြီးလာတက်ကြပါတယ်အဲ့တော့ကို3နဲ့ prime ပုံမှာ discreteness drawing grade ဆိုတော့ဒီချာတီးဖို့လိုတယ်ဘာလို့လဲဆိုတော့တချို့ရ drawing grade ပုံဒီပုံဆိုရင်အချိန်မှာလာတော့favorite caster boot home series ကျွန်တော်တောင်းလဲအရင် trust steady လာတောင်းလဲမဟုတ်တော့ကျွန်တော် favorite caster AK နောက်ပို့ကြိုက်တာကြောင့်ကျွန်တော် favorite caster ကိုကျောင်းတောင်းနေပါတယ် KN စိတ်ကြီးတော်တော်များအားလုံးကတော့ဒီ CH ကနေ ABT လာကြပါတယ်အကုန်လုံးတော့ကောင်းကြပါတယ်ဘယ်ဟာအကောင်းဆုံးတော့မရှိပါဘူးတော်တော်များဒီ artist ထုတ်တာဆိုတော့တော်တော်များတော့ကောင်းကြပါတယ်အဲ့တော့ကိုကြိုက်တဲ့ brand ကိုရွှေ့တောင်းနိုင်ပါတယ်နောက်ခုနေနေတော့ကျွန်တော်စာကပိုင်းအရှင်းပြပေးချင်ပါသေးတယ်။အော်စာကကတော့တကယ်ပုံဆွဲမယ်ဆိုရင်တော့200 gram ပေါ့နော်အထူး200 gram 200 gsm အဲ့ဒါအနည်းဆုံးဆိုတော့ပိုကောင်းပါတယ်။ဒါစာကပိုင်းတော့ခဲချက်ရအဆင်မပြေတာမျိုးဖြစ်တဲ့ဒါကြောင့်စာကကအတော်အသင့်ထွင်းတော့ပိုကောင်းပါတယ်။ကျွန်တော်တို့ဆိုရင်ဒါ300-350လောက်အထိသုံးပါတယ်စာကအထူးပေါ့နော်။အဲ့တော့ကိုနဲ့အဆင်ပြေမဲ့အစာရွက်ကိုတော့ရေသုံးဖို့လိုတယ်။လေ့ကျင့်တဲ့အချိန်မှာတော့ E4 over ရောခိစားမရှိပါဘူး။ခဲဆိုတဲ့အချိန်မှာကျတော့လေဒီစာရွက်ချောရာကိုပဲဟိုတုံးစီချင်တယ်ပေါ့နော်။ပြုတ်ပါရဲ့ဟာကြီးကျတော့ဒီပြုတ်ကြောင့်ပုံတွေအနောက်ရှက်ဖြစ်စေရပေါ့။စောင်းတီမှာတော်တော်များလေဒီစောင်းမှာဆိုတော့ address မလို့ရေးထားပြရပေါ့။တော်တော်များမှာတော့ဒီ smooth လား film လားဆိုရဲဟာကြီးထားပြတွေ့ရပါတယ်။ဟိုပုံမှာပြထားရဲ Hopress နဲ့ Cooperess ဆိုရင်လည်းဒါ Hopress ကဆာချောပါနော် Cooperess ကျတော့ဆာရွက်ပြုံးနေနေပါရဲ့ဟာရီပေါ့အဓိကရင်းစေးဆာရွက်ရင်းစေးသမားကြီးတုံးကြအများကြီးဒါပေမဲ့ဒီ KMG အတွက်လည်းဟောတချို့ဒစိတ်တွေကဒီဆာရွက်တွေထုတ်ထားပြရရှိရဲ Hopress နဲ့ Cooperess ဆိုတော့တော်တော်များဆာအုံးရဲ့အဖုံးတွေမှာရေးထားပြကြအများပါတယ်အဲ့တော့အဲ့အနေကြည့်ပြီးတော့ဆာရွက်ပြုံးပါလားချောလားပေါ့နော်နောက်တော့ဆာရွက်ကြည့်ရင်လည်းခွဲလို့ရပါတယ်ဒါရောဒီရင်ကျွန်တော်ဒီဆိုင်ရအယောင်ပေါ့နော်ဆိုင်ရအယောင်မှာအဖြူဆွဆွလာရှိရဲ့နည်းနည်းလေးစင်ဆွဲအောင်တန်းတာရှိရဲ့ပေါ့ကျွန်တော်နည်းစင်ဆွဲအောင်တန်းတာအဝါတန်းတာလေးကျွန်တော်နည်းပို့ပြီးသဘောကျတယ်အဖြူဆွဆွတရားကျွန်တော်ဒီပြည်ရင်းထုတ်တဲ့စောင်းတစိတ်ဒီမှာများတယ်ဒီတခြား brand တွေပေါ့နော်နိုင်ငံခြား brand တွေကျွန်တော်ဆိုင်ရအဝါတွေပဲသုံးတာများတယ်ပေါ့နော်အော်ဒီဆိုင်ရအနေနဲ့လည်းကိုချိုက်တဲ့အရာကိုရွေးချယ်ပြီးတော့အသုံးပြုလို့ရတယ်။နောက်တစ်ခုကတော့ကျွန်တော် mechanical pencil ပေါ့နော်။ခေးဆန်ဘောဘန်ကိုချော်လဲခေးသားဘောဘန်ကိုတုံးကြရတယ်။အဲတော့ဒီဥစ္စာရင်ကျတော့ကျွန်တော်ခေးဆန် refine နဲ့ထည့်ပြီးဆွဲကြရဟာပေါ့။သူလည်း artist series လာရယ် student series လာရယ်အဲလိုမျိုး artist series ကျတော့ကာယကစ်သွားတာတော့အပေါ်ပေါ်ပါဖြစ်တာတော့ပေါ့နော်။အဲလိုမျိုးအနေထားတိတိချာလေးလောက်ထားပြရရှိတယ်။ဒါလည်း point နေလာတယ်။ကျွန်တော် 0.3 ကနေ 2.0 ထိလာရပေါ့။ကျွန်တော်ဘယ်မှာသုံးလဲဆိုရင်ကျွန်တော်အသေးစိတ်ရေးတဲ့ချိန်တွေမှာသုံးတယ်။ဒီထိရေးတဲ့ချိန်တွေမှာသုံးပုံကောင်းတယ်။ key sample ပဲပေါ့။ဒီ key sample ကလည်းသူ့ရဲ့ point alike point alike ကိုမှဒီ key sample grade ပေါ့ PHP 2B အမျိုးတွေနဲ့အကုန်လာရပေါ့နော်။ဒီဥစားလည်းသူတစ်စိတ်တည်းမျိုးစုံလာတယ်။ကိုယ်နဲ့အဆင်ပြေဟောင်းပြီးသုံးလို့ရတယ်ပေါ့နော်။and for pencil holder ပေါ့နော် pencil extender လို့လည်းခေါ်ကြတယ်။ key and tool wire ကျွန်တော်စိတ်ပူကြအောင်လုပ်တော့ပေါ့။ key and tool ကိုကျွန်တော် holder ထဲထည့်ပြီးအသုံးပြုအောင်ပဲပေါ့နော်။ဒီ holder ထဲမှာကျွန်တော် steady ကတစ်စိတ်ကိုကျွန်တော်ပို့သွားကြရအောင်နော်။တော်တော့တည်တည်ချာချာလေးလုပ်ထားပြီးတွေ့ရတယ်။ gen နဲ့ holder တွေကတော့တာမန်လောက်ပဲ steady လာတော့တော်တော်လေးကိုကာယအဆင်ပြေအောင်လည်းလုပ်ထားပြီးပေါ့နော်။နောက်တစ်ခုကတော့ခေဖြက်ခေဖြက်မှာမှဒါတော့ need the eraser ပေါ့နော်လိုသလိုပုံသွင်းလို့ရတဲ့ခေဖြက်ပေါ့အဲဂျုံလုံးနဲ့တိတ်တော့မကွာပါဘူးဂျုံလုံးလို့ပါပဲခေဖြက်ကအဲတော့ဒါတော့ need the eraser ဂျုံလုံးချင်တဲ့အနေထားကိုလုပ်ပြီးတော့ဖြတ်လို့ရတယ်နောက်တစ်ခုကတော့ U ခေဖြက် U ခေဖြက်ကအလုံးတည်ပြီးသားပဲဖြစ်ပါတယ်ဒီဟာတော့ mono zero mono zero eraser မှာ 3.8 ပေါ့နော် 0.38 သူလည်း refine နဲ့လာတယ်ကျောင်းစာရောမနိုစီရောပေါ့ဟိုတော်များဒီထေးရေချိန်မှာတုံပြကြရဲသူကတော့ဒီ round shape နဲ့ rectangle shape နဲ့လာတယ်၄တောင်နဲ့ wire နဲ့သူရေ refill လဲအလိုပဲ
ရဖေးလည်းအဝိုင်းလာတယ်လေးတောင်လာတယ်ဟောနော်ထောင်းချောင်းအီလက်ထရစ်အီရီဇာဘောနော်သူလည်းရဖေးနဲ့ပဲလာတယ်ပြီးဒီကောင်ချောင်းတော့ဘက်ထရီနဲ့တုံးရတယ်ပေါ့တက်ခဲဒီနှလုံးထိတုံးရတယ်တော့ခလုတ်ဖြီးပြီးတော့ဖြဲရုံပဲဒါပေမဲ့တဏီထားမှာကတချို့စာရွက်တီးဆိုရင်ခောက်တော့တတယ်ဘောနော်စာရွက်ပိုင်းဒီ electric eraser နဲ့ဖြဲလိုက်တဲ့အချိန်မှာစာရွက်ဒီခောက်တော့တတမျိုးရှိတယ်။အဲတော့တတိထားပြီးဖြတ်တက်ဖို့လိုပါတယ်။ဒီတော့ကျွန်တော်လည်းချွန်းနေချွန်းစားပဲဘောနော်ရိုးရိုးချွန်းစားပါပဲ။ဒါပေမဲ့ဒီဥစားရတော့ point ကစားလို့ရတာပေါ့။သူထပ် point ကစားလို့ရတဲ့ချွန်းစားတီတော့အများကြီးရှိသေးတယ်။ဒါတော့ကျွန်တော်တချို့ AO စားကိုပဲကျွန်တော်ဖြားထားဘောနော်။တော့ battery ချွန်းစားပေါ့။တော့အဲ့တော့အတူနဲ့ဟိုင်လာရယ်ဘက်ထရီနဲ့လာရယ်ဟိုင်ရှိရယ်ပေါ့သူလည်းအဲ့လိုမျိုး point ကစားလို့ရရယ်ဟိုင်ရှိရယ်ဟိုဒီ planning လုပ်ဖို့အတွက်ကြာ brush ပေါ့နော် brush ဒီ brush နဲ့ခုတော့ကျွန်တော် planning ဒီတန်းအတွက်ပဲသုံးပါတယ်ခုတော့ paper stamp ပေါ့တော်တော်များသုံး blender လို့လည်းခေါ်ကြရယ် paper stamp လို့လည်းခေါ်ကြရယ်ပေါ့နော်သူကလည်းဟို site တွေအမျိုးမျိုးလာပါတယ်ဒါ planning လုပ်တဲ့အချိန်မှာအသုံးပြုရ tools တွေပေါ့နောက်တစ်ခုကတော့ကျွန်တော်တို့ tissue ကိုသုံးရပါတယ် planning အတွက်လीtissue လည်း planning အတွက်ကိုတော်တော်အဆင်ပြေတယ်ဟိုကျွန်တော်ပြလို့မျိုးထူးထူးလေးခောက်ပေါ့နော်ထူးထူးလေးခောက်ပြီး3ခွန်းပုံစံလေးကိုခောက်ပြီး planning လုပ်လို့ရပါတယ်သူထိတ်ကချွန်လေးနဲ့အဲ tissue ကတော့အချောဖြတ်မယ်ပေါ့နော် tissue ကျန်တဲ့ဟာမျိုးတွေသုံးရင်တော့အဆင်မပြေဘူး tissue ချောမှလား planning လုပ်လို့အဆင်ပြေမှာဖြစ်ပါတယ်အင်းနောက်တစ်ခုကရင်ချွန်တဲ့ပုံစံပေါ့ကရင်ချွန်တဲ့ပုံစံကိုတော်တော်များဒီကရင်ရဲ့ point ကိုအရှိကြီးချွန်ကြရအောင်နော်ချွန်ရအဲအတွက်ကျွန်တော်ကဒါပါနဲ့ဆေးရှိရှိချွန်ဖို့လိုတယ်ပြီးရင်ဒီထိတ်ကကိုလိုဒီလောက် point ပေါ့နော်အဲအမျိုးနဲ့ဆေးရှိရအောင်ချွန်ပေးဖို့လိုပါတယ်နောက်ဆုံးတစ်ခုအနေနဲ့ရော facilities ပြရဖြစ်ပါတယ်ကျွန်တော်ပကြီကားရေအကုန်လုံးဆွဲပြီးတဲ့အခါမှာအပေါ်ကနေကုတ်တင်ဖြစ်ပေါ့ပကြီကားရေမပြည့်စည်အောင်ဟိုတစ်ခုခုကျွန်တော်မော်တော်ဆာပုံမီရာမျိုးပဲဖြစ်ဖြစ်ပေါ့နော်မပြည့်စည်အောင်လို့ဒီကုတ်တင် spray ရောအသုံးပြုပြပါမယ်ပကြီကားရေအလုံးဆွဲပြီးတဲ့အခါမှာပေါ့နော်ဒီပကြီဆွဲနေတဲ့သူတွေအနေနဲ့လည်းဆောက်ဆွဲသူတွေအတွက်ကြောင့် drawing tools တွေရောအကုန်ဝင်ဆရာမလို့ပါအောင်ဒီကိုလိုတဲ့ဒီစီလောက်ပဲအရင်ဝယ်ထားပါတော့နောက်ပိုင်းမှာဖြည်းဖြည်းချင်းကိုလိုအပ်တာတွေကိုထောက်ဝဲသွားဖို့အချိန်ပေးပါရစေ။